မင်္ဂလာပါရှင် GA channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒါလေးကတော့စနွမကင်အကွက်ဖောင်းကြွားအဆင်လေးပါသူက3 dimension လှပါတယ်ဖောင်းကြွားလေးနဲ့ဒီအဆင်လေးကကြားဝက်မဝက်ကြိုက်တဲ့ပုံစံထိုးလို့ရပါတယ်အုတ်ထုပ်ကလေးထိုးမယ်ဆိုရင်တောင်သူကကြစ်ကြစ်ကလေးနဲ့လှပါတယ်ဒါကအလှဘက်ကပါမလှတဲ့ဘက်ကလည်းအဆင်လေးကနှစ်ဖက်လှသုံးလို့ရပါတယ်ဒါမလှတဲ့ဘက်ကအဆင်လေးပါမလှတဲ့ဘက်ကအဆင်လေးရလဲသူ့အကွက်နဲ့သူအဆင်လှပါတယ်ဒါကအလှဘက်ချမ်းကဖောင်းကြွားစနွမကင်းကွက်အဆင်လေးပါအဲ့တော့ဒီအဆင်လေးကိုအခုထိုးဖို့ရအတွက်စပြီးတော့ကြည့်အောင်ပါဒါလေးကအပင်90အနံပါတ်7မီလီနဲ့အပင်90စထားတာပါဒီအခုအပင်90ကို7မီလီနဲ့အပင်90ကို17လက်မရှိပါတယ်အဲ့တော့ဘယ်နှပင်စရမလဲဆိုတာကအစင်ပေါ်မှာပဲမူတည်ပါတယ်ဒီအစင်လေးကလည်းအကျစ်အစင်လေးဖြစ်တဲ့အတွက်အနံပါတ်7မီလီနဲ့အပင်90ကို17လက်မပဲရှိပါတယ်ထိုးထားတာကတော့ဒီချီလေးကတကယ်တမ်းကမစ်ကော်တွင်50 gram ပါတဲ့ 5PLY ချီလေးပါဒီချီလေးကသေးတဲ့အတွက်အသေးကိုသုံးရမှာပါကျမကတော့ဒီ7မီလီကို crazy ဖြစ်နေတာပါဘာလို့လဲဆိုတော့ငယ်တုန်းကဒီလိုသေးသေးလေးတွေနဲ့ပဲကျမတို့ကထိုးခဲ့ရတော့ဒီသေးသေးလေးတွေနဲ့ထိုးတဲ့အခါမှာအချိန်တွေကြာတာဖြစ်တဲ့အတွက်ဒီသေးကိုသုံးရတာတိတ်မကြိုက်တော့ပဲနဲ့အတုပ်ကိုသုံးရတာကြိုက်ပါတယ်ဒါပေမဲ့အခေါ်လေးကတော့ဒီကျမတို့ငယ်ကတော့17ဆိုတဲ့ site ကနံပါတ်ကြီးပေမဲ့နံပါတ်ကြီးရင်သေးတယ်အခုခေတ်ကတော့ဒီမှာ10မီလီနံပါတ်ကြီးရင်တုပ်တယ်နော်နံပါတ်ကြီးရင်တုပ်တယ်ဒါလေးဆိုလို့ရှိရင်တကယ်တမ်းကဒီကလေးက10မီလီရှိတယ်နော်ဒါ10မီလီကလေးအဲ့ဒီ10မီလီကကျမတို့အရင်တုန်းကဒီမှာနံပါတ်4လို့တက်တဲ့အဲ့နဲ့မှာအဲ့ဒီ10မီလီနဲ့ကအတုပ်ချင်းအတူတူပဲနံပါတ်6ဆိုတာနဲ့ဒီ10မီလီနဲ့အတုပ်ချင်းမတူဘူးနော်အဲ့တော့အတိုင်းအတာလေးကတော့အခုခေတ်အခေါ်နဲ့ဆိုလို့ရှိရင်တော့ဒီမှာ10မီလီဒါလေးက10မီလီနော်7မီလီကလေးဆိုလို့ရှိရင်မစ်ကော်တွင်ကိုနှစ်ပင်ပူးပြီးတော့ထိုးတယ်မစ်ကော်တွင် 5PLY ကိုပေါ့နော်8PLY ဆိုတော့တပင်နဲ့ပဲထိုးတာပါအခုဒီစင်လေးထိုးတာကြည့်အောင်နော်အခုဒီစနုမကင်းခွက်အစင်လေးကိုစာထိုးကြည့်အောင်ပါသူကတကွက်ကို12ပင်မှာတကွက်ကိုဒီလိုတကွက်ကို12ပင်တပွန်းကို12ပင်မှာအဲ့တော့12ပင်ဒါလေးကနမူနာထိုးပြမှာဖြစ်တဲ့အတွက်14ပင်စထားတာပါပထမဦးဆုံးအပင်စာနီးလေးတိုင်း14ပင်စတယ်အောက်ထိုးလိန်တိုးလေးတဒန်းထိုးထားပါတယ်အဲ့တော့အောက်ထိုးလိန်တိုးတဒန်းထိုးထားတာဆိုတော့ဒီဘက်ချမ်းကအလှဘက်ပါအပေါ်လို့ပေါ်တဲ့ဘက်ကဒီမှာမလှတဲ့ဘက်ပါအဖူလေးပေါ်တဲ့ဘက်ကမလှတဲ့ဘက်ဘွီပုံလေးပေါ်တဲ့ဘက်ကအလှဘက်ပါအဲ့တော့ဒီမလှတဲ့ဘက်ကနေစပြီးတော့ row 1ကိုစအဆင့်ဖော်ပါမယ်အဲ့တော့မလှတဲ့ဘက်ကနေစမယ်အခု row 1စမယ်ပထမဦးဆုံး row 1အနေနဲ့ဒါလေးကတော့အစာဆုံးပင်မလို့တပင်ဖြုတ်မယ်နော်ဖြုတ်ပြီးတော့အောက်ထိုး3ပင်ထိုးမယ်နော်row 1ဒီမလှတဲ့ဘက်ကစတယ်အောက်ထိုး3ပင်အောက်ထိုး3ပင်အပေါ်လို့6ပင်အပေါ်လို့ထိုးမှမို့လို့ကျိုးလေးကိုအပေါ်တင်လိုက်တယ်ဒါကအောက်ထိုးလိန်တို့ထိုးထားတဲ့အတွက်အပင်လေးကိုအလင်းရင်တင်အောင်လို့ဒီလိုလေးထိုးတာရိုးရိုးအပေါ်လို့ထိုးလဲရပါတယ်အောက်ထိုး3ပင်အပေါ်လို့6ပင်ပြီးရင်အောက်ထိုး3ပင်ပထမဦးဆုံးမလှတဲ့ဘက်ကနေစထိုးတယ်အောက်ထိုး3ပင်အပေါ်လို့6ပင်အောက်ထိုး3ပင်စပြီးတော့ထိုးလိုက်တယ်ဒါလေးကအဖျားဆုံးကတပင်ပိုးထားတဲ့ဟာလေးကိုနောက်တစ်ဖက်အဖျားမှာလှအောင်လို့အပေါ်လို့ထိုးမယ်အဖျားဆုံးလေးကိုနောက်တစ်ဖက်အဖျားဆုံးလှန်လိုက်ရင်အောက်ထိုးလေးနဲ့လှသွားအောင်လို့အပေါ်လို့ထိုးလိုက်တယ်ကဲလှတဲ့ဘက်ကိုရောက်သွားပြီအလှဘက်ချမ်းကိုရောက်သွားပြီ row 2ပေါ့နော် row 2ကြည့်အောင်
row 2လေးမှာပထမဦးဆုံး row 2လေးမှာဒါလေးကတော့အပိုအပင်ဖြစ်တဲ့အတွက်ဒါလေးအပိုအပင်လေးဖြုတ်မယ်နော်အပိုထားတဲ့ပင် row 2စအစင်ဖော်မယ်အောက်ထိုး3ပင်အောက်ထိုး3ပင်အောက်ထိုး3ပင်ပြီးလိုက်တာနဲ့အောက်ထိုး3ပင်ပြီးလိုက်တာနဲ့3ပင်အတွဲတွဲမှာနော်3ပင်တွဲတဲ့အခါမှာဒီနားက3ပင်တွဲမယ်ဆိုလို့ရှိရင်အောက်ထိုး3ပင်ထိုးပြီးတာနဲ့ကျိုးလေးကိုတင်လိုက်မယ်ကျိုးတင်လိုက်မယ်နော်ကျိုးတင်ပြီးတော့တပင်ကိုဖြုတ်တယ်အပေါ်ဖြုတ်တာအပေါ်ရိုးနဲ့တပင်ဖြုတ်တယ်ပြီးရင်ကျိုးလေးကိုပြန်ချလိုက်တယ်ကျိုးလေးကိုပြန်ချလိုက်တယ်ချလိုက်ပြီးရင်အောက်ထိုး2ပင်ထိုးတယ်ထိုးပြီးသွားပြီဆိုလို့ရှိရင်အဲ့ဒီအောက်ထိုး2ပင်ရဲ့ထိုးထားတဲ့အောက်မှာရှိတဲ့ကျိုးလေးကိုအပေါ်ကိုတင်လိုက်တယ်အပေါ်ကိုတင်လိုက်တယ်တင်ပြီးကံမှာနောက်ကိုလှမ်းပြီးတော့ခုနကတော့ဖြုတ်ထားတဲ့တပင်ကိုယူမှာနော်အဲ့လိုတပင်ကိုယူပြီးတော့ဒီခုနကတော့ထိုးတဲ့2ပင်နဲ့အပ်ချင်းနေရချင်းဒီမှာချိန်လိုက်တယ်အချင်းနေရချင်းချိန်လိုက်တယ်ဒီမှာကျိုးလေးကိုပြန်ပြီးတော့အောက်ချလိုက်တယ်ချိန်ပြီးကံမှာအဲ့ဒီတပင်လေးကိုထိုးလိုက်တယ်အဲ့လိုလေးထိုးရမယ်အဲ့ဒါလည်းပြီးတော့နောက်ထပ်ဒီဘက်က3ပင်တွဲမှာကြတော့အောက်ထိုးဒီမှာ2ပင်ကိုဒီတိုင်းပဲဖြုတ်ချလိုက်ဖြုတ်ချလိုက်ပြီးကံမှာတပင်ကိုထိုးမယ်အဲ့လိုထိုးပြီးပြီဆိုကံမှာဒီအောက်ထိုး2ပင်ကိုပြန်ပြီးတော့ကလောပြီးတော့ယူမယ်ဟိုဘက်ကထိုးတဲ့တပင်ကိုဖြုတ်ပြီးတော့ဒီဘက်အမှာပြန်ချိန်လိုက်ချိန်ပြီးကံမှာဖြုတ်တဲ့2ပင်လေးကိုထိုးမယ်ဒါလေးက row 2ပါအဲ့ဒါလည်းပြီးတော့အောက်ထိုးလေး3ပင်ဒါလေးက row 2စာရွက်ကလေးနဲ့ရေးမှတ်ထားမယ်ပြီးတော့စမ်းထိုးကြည့်မယ်ဆိုရင်အဆင်ပြေမှာပါအဖျားဆုံးကတော့အနားလောင်လို့အပေါ်ရိုးလေးတပင်ထိုးလိုက်မယ်အဲ့လိုလေးအပေါ်ရိုးလေးတပင်ထိုးမှဒီဘက်ကိုလှန်လိုက်တဲ့အချိန်မှာအဲ့ဒီထိုးအပေါ်ရိုးထိုးထားတဲ့ဟာလေးကအောက်ထိုးလေးအနေနဲ့ဖြုတ်ချလိုက်တော့အနားလေးကနောက်ကျောချမ်းတို့ရှည်ချမ်းတို့ပူးချုပ်တဲ့အချိန်မှာလည်းအဲ့နဲ့ချုပ်ရတာလှသွားမယ်အဆင်ပြေမယ်နော်ကဲ row 3ကိုရောက်ပါပြီ row 3လေးကြည့်ရအောင် row 3မှာအောက်ထိုး3ပင် row 3မလားတဲ့ဘက်ချမ်းမှာအောက်ထိုး3ပင်ကျိုးလေးကိုတင်လိုက်မယ်အပေါ်ရိုး2ပင်အပေါ်ရိုး2ပင်ကျိုးလေးကိုပြန်ချမယ်အောက်ထိုး2ပင်အောက်ထိုး2ပင်ပြီးရင်ကျိုးလေးကိုပြန်တင်မယ်အပေါ်ရိုး2ပင်အပေါ်ရိုး2ပင်ပြီးရင်ကျိုးလေးကိုပြန်ချမယ်အောက်ထိုး3ပင်ဒါက row 3မလာတဲ့ဘက်ချမ်းမှာအဖျားဆုံးခြံတဲ့ပင်လေးဒီအမြဲတမ်းအပေါ်ရိုးထိုးမယ်အဲ့လိုမျိုးပေါ်ရိုးလေးထိုးလိုက်မှတစ်ဖက်ကိုလှည့်တဲ့အချိန်မှာအဲ့ဒီအပင်လေးကိုဖြုတ်တဲ့အခါမှာအောက်ထိုးလေးနဲ့ဖြုတ်လိုက်မယ်ဒီမှာအောက်ထိုးလေးနဲ့ဖြုတ်လိုက်လို့အနားလေးလှသွားမယ်ကဲ row 4ကိုရောက်ပါပြီ row 4အလှဘက်ချမ်းကိုရောက်သွားပြီအောက်ထိုး2ပင်အောက်ထိုး2ပင်ဒီမှာအပေါ်ရိုးတစ်ပင်အောက်ထိုး2ပင်ရှိတယ်အဲ့တော့ကျိုးတင်မယ်ဒီပေါ်ရိုးကိုဖြုတ်မယ်ကျိုးလေးကိုပြန်ချမယ်အောက်ထိုး2ပင်ကိုထိုးမယ်ထိုးပြီးရင်ကျိုးလေးတင်ထားပြီးကံမှာနောက်ကနေပြီးတော့ခုနကတော့ဖြုတ်ခဲ့တဲ့အပင်ကိုဒီမှာကလောပြီးတော့ယူမယ်ယူပြီးဒီ2ပင်ကိုဖြုတ်ချပြီးကမှဒီဘက်အကလေးနဲ့ပြန်ကောက်တယ်ကောက်လိုက်တဲ့အခါမှာကျိုးလေးကလည်းသူ့လိုလိုဒီဘက်ကိုရောက်လာနော်အဲ့ဒါပြီးမှအဲ့ဒီအပင်လေးကိုထိုးတယ်နောက် row 4မှာဂျားထဲမှာအောက်ထိုး2ပင်အောက်ထိုး2ပင်ပြီးသွားပြီနော်အောက်ထိုး2ပင်ပြီးရင်ဒီဘက်ကအောက်ထိုး2ပင်အပေါ်ရိုး2ပင်အတွဲလေးမှာဟောဒီအောက်ထိုး2ပင်ကိုဖြုတ်မယ်ဖြုတ်ပြီးတော့ဒီပေါ်ရိုးလေးကိုအောက်ထိုး2ပင်ထိုးမယ်ထိုးပြီးပြီဆိုကံမှာ
ဒီနှစ်ပင်လေးကိုပြန်ပြီးတော့ဒီမှာယူတယ်ယူတော့ဒီဘက်ကအပင်လေးကဖြုတ်ချပဲပြီးရမှာဒီမှာအချင်းချိန်လိုက်တယ်နောက်အဲ့ဒီဖြုတ်တဲ့အပင်လေးနှစ်ပင်ကိုထိုးမယ်အဲ့လိုလေးထိုးမယ်ဒါလေးက row 4ပါထိုးပြီးရင်ဒီမှာအောက်ထိုးနှစ်ပင်အောက်ထိုးနှစ်ပင်ဒါလေးကအဖျားဆုံးအနားချန်တဲ့အပူထားတဲ့အပင်လေးကအမြဲတမ်းနောက်ဆုံးမှာအပေါ်ကိုထိုးတယ်ကဲမလှတဲ့ဘက်ချမ်းကိုရောက်သွားပြီ row 5ပါမလှတဲ့ဘက်ချမ်း row 5ဘက်ကိုရောက်သွားပြီကြည့်အောင်ဒါလေးကတော့အဖျားဆုံးပင်လေးဖြုတ်တယ် row 5မှာအောက်ထိုးကနှစ်ပင်ကျိုးလေးတင်လိုက်မယ်အပေါ်ရိုးနှစ်ပင်အပေါ်ရိုးနှစ်ပင်ပြီးရင်အောက်ထိုး၄ပင်ဖြစ်သွားမယ်နော်အောက်ထိုး၄ပင်အောက်ထိုး၄ပင်ပြီးရင်ကျိုးလေးကိုတင်မယ်အပေါ်ရိုးနှစ်ပင်အပေါ်ရိုးနှစ်ပင်ပြီးရင်ကျိုးလေးကိုအောက်ပြန်ချမယ်အောက်ထိုးနှစ်ပင်ဒါလေးက row 5ပါ row 5မလာတဲ့ဘက်ချမ်းမှာ row 6ကိုရောက်သွားပြီ row 6ကိုရောက်သွားပြီ row 6ဒီမှာဖောင်းဖောင်းလေးနဲ့အလှဘက်ချမ်းကိုရောက်လာပြီ row 6ကိုကြည့်အောင် row 6မှာဒါကဒီတပင်ကတော့အပူလေးဖြုတ်တယ်အောက်ထိုးတပင် row 6မှာအောက်ထိုးတပင်လာပြီဒီမှာ၃ပင်အတွဲလေးလာပြီအဲ့မှာကျိုးလေးကိုတင်မယ်အပေါ်ရိုးလေးကိုဖြုတ်မယ်ကျိုးလေးကိုပြန်ချမယ်ဒီအောက်ထိုးလေးနှစ်ပင်ကိုထိုးမယ်ထိုးပြီးရင်နေရာချင်းချိန်မှာချိန်တဲ့အခါမှာထိုးထားတဲ့အောက်မှာရှိတဲ့ပင်လေးကိုအပေါ်ကိုယူထားလိုက်မှာဒီကျိုးလေးကအလျင်းတင်ပြီးတော့အဆင်ပြေမယ်ခုနကတော့ဖြုတ်တဲ့ပင်ကိုဒီမှာယူတယ်ယူပြီးတော့ဒီနှစ်ပင်ကိုဖြုတ်ချပြီးတော့ဒီလိုလေးနေရာချင်းချိန်လိုက်တယ်ချိန်လိုက်တော့ကျိုးလေးကပေါ်တင်ထားမှာတာကျိုးလေးအောက်ပြန်ချတဲ့အချိန်မှာအကိုက်ဖြစ်သွားနော်ဒါလေးကိုထိုးတယ်တွဲပြီးသွားပြီနော်အဲ့ဒါလည်းပြီးရော row 5မှာ row 6ရောက်သွားတော့အောက်ထိုးလေးကဂျားထဲမှာတစ်ပင်နှစ်ပင်သုံးပင်လေးပင်ရှိတယ်အောက်ထိုးလေး၄ပင်ချလိုက်ပြီနော် row 6မှာ၄ပင်လဲချပြီးပြီဆိုတာမှဒီဘက်မှာဒီမှာအောက်ထိုးနှစ်ပင်နဲ့အပေါ်ထိုးတစ်ပင်အတွဲလေးရှိတယ်အဲ့ဒီအတွဲကိုထိုးဖို့အတွက်အောက်ထိုးနှစ်ပင်ကိုဖြုတ်ချတယ်ဒီအပေါ်ထိုးလေးကိုအောက်ထိုးတစ်ပင်ထိုးလိုက်တယ်ထိုးပြီးပြီဆိုတာမှခုနကတော့ဖြုတ်ချတဲ့နှစ်ပင်ကိုပြန်ပြီးတော့ယူမယ်ယူပြီးတော့ထိုးတဲ့တစ်ပင်ကိုဒီမှာဒီဘက်အကူနေရာချင်းချိန်လိုက်မယ်ချိန်ပြီးကမှဖြုတ်တဲ့နှစ်ပင်ကိုအောက်ထိုးမယ်အဖျားလေးမှာအောက်ထိုးတစ်ပင်ပဲကျန်တော့တယ်ဒါလေးကအပူထားတဲ့တစ်ပင်အပေါ်ကိုထိုးမယ်အဲ့တော့ row 6ပြီးသွားပြီဒါ row 6အလှဘက်ချမ်းပြီးသွားပြီ row 7မလှတဲ့ဘက်ချမ်းကိုရောက်သွားပြီ row 7လေးကြည့်အောင်သူက row 16ထိပါမှာနော် row 7လေးကြည့်မယ် row 7မှာဒါလေးကအပူတစ်ပင်လေးဖြုတ်တယ်အောက်ထိုးလေးကတစ်ပင်အပေါ်ရိုးလေးနှစ်ပင်အပေါ်ရိုးလေးနှစ်ပင်ပြီးရင်အောက်ထိုးလေး6ပင်ဖြစ်သွားမယ် row 7မှာနှစ်ပင်3ပင်4ပင်5ပင်6ပင်ပြီးရင်ကျိုးလေးတင်လိုက်မယ်အပေါ်ရိုးနှစ်ပင်ဒါလေးက row 7မှာအပေါ်ရိုးနှစ်ပင်အောက်ထိုးတစ်ပင်အဖျားဆုံးကပိုးထားတဲ့တပင်လေးကတော့အပေါ်ကိုထိုးမယ်ကဲ row 7ပြီးသွားပြီ row 8လှတဲ့ဘက်ချမ်းကိုရောက်သွားပြီ row 8ကိုရောက်သွားပါပြီ row 8ကလေးကြည့်အောင်ပါဒီ row 8ကလေးဘက်ကိုရောက်သွားတဲ့အခါမှာ row 8မှာကြတော့ဒါကအဖျားဆုံးကအပူလေးတပင်ချွတ်တယ် row 8မှာကြတော့ဒီမှာအောက်ထိုးနှစ်ပင်အပေါ်ရိုးတစ်ပင်အတွဲရှိတယ်အဲ့ဒါကိုကျိုးလေးကိုတင်တယ်အပေါ်ရိုးတစ်ပင်ကိုဖြုတ်တယ်ကျိုးလေးကိုပြန်ချတယ်ပြီးတော့မှအောက်ထိုးနှစ်ပင်ထိုးတယ်ထိုးပြီးပြီဆိုကမှကျိုးလေးကိုတင်းယူထားမယ်နှစ်ပင်ကိုပြီးလဲပြီးတော့ခုနကတော့ဖြုတ်ခဲ့တဲ့တစ်ပင်ကိုဒီမှာသွားယူမယ်
သွားယူပြီးတော့ဒီနှစ်ပင်ကိုပြန်ပြီးတော့ဒီဘက်ကအက်ကလေးနဲ့နေရာချင်းချိန်လိုက်တယ်ချိန်လိုက်ပြီးကမှကျိုးလေးကိုပြန်ချတယ်ပြန်ချပြီးကမှဖြုတ်တဲ့တပင်ကိုအောက်ထိုးဖြုတ်တဲ့တပင်ကိုအောက်ထိုးထိုးမယ်ဂျားထဲမှာအောက်ထိုးလေး6ပင်ဖြစ်သွားပြီအဲဒီမှာအောက်ထိုးတပင်2ပင်3ပင်4ပင်5ပင်6ပင်ဖြစ်သွားပြီ6ပင်ပြီးပြီဆိုကမှဒီမှာအောက်ထိုး2ပင်အပေါ်ထိုး2ပင်ရှိတယ်အောက်ထိုး2ပင်ကိုဖြုတ်မယ်အဲ့ဒီအပေါ်ထိုး2ပင်ကိုအောက်ထိုးထိုးမယ်ထိုးပြီးပြီဆိုကမှခုနကတော့ဖြုတ်တဲ့2ပင်ကိုပြန်ပြီးတော့ကောက်မယ်ဒီဘက်ကအပင်ကိုအဲ့နဲ့နေရာချင်းချိန်မယ်ချိန်ပြီးကမှအဲ့ဒီဖြုတ်တဲ့အောက်ထိုးလေး2ပင်ကိုထိုးမယ်ဒါလေးက row 8ပါ row 8ရဲ့လှတဲ့ပဲခြံပြီးသွားပြီဒီမှာဘွီပုံလေးလည်းပေါ်နေပြီ row 8ပြီးတော့ကဲ row 9ကိုရောက်သွားပြီ row 9လေးကြည့်ရအောင်အခု row 9မှလှတဲ့ပဲခြံလေးကိုရောက်သွားပြီ row 9လေးကြည့်ရအောင် row 9လေးမှာဒါလေးကတော့အပူထားတဲ့အဖျားတစ်ပင်လေးဖြုတ်တယ်ပြီးရင် row 9ကအပေါ်ရိုး2ပင်အောက်ထိုးလေး10ပင်ရိုး9ကအောက်ထိုးလေး10ပင်အပေါ်ရိုး2ပင်အောက်ထိုးလေး10ပင်အောက်ထိုး10ပင်ပြီးတော့တခါအပေါ်ရိုး2ပင်အပေါ်ရိုး2ပင်နော်ဒါလေးကအဖျားမှာရှိတဲ့အပူလေးကအပေါ်ရိုးပဲထိုးမယ်ကဲ row 10ကိုရောက်သွားပါပြီပြီးပါတော့မယ်ဒီအစင်လေးကထိုးရတာထိုးရင်းနဲ့တော့အချိုးကျပြီးတော့လွဲသွားမှာပါတဝက်လည်းရောက်သွားပါပြီ row 10ကိုရောက်သွားပါပြီ row 10လေးကြည့်အောင်နော် row 10လေးမှာပုံစံပြောင်းသွားပြီပုံစံပြောင်းသွားပြီ row 10လေးမှာဘဲညာပြောင်းသွားပါပြီဒါကအဖျားကအပင်ပူလေးကိုချွတ်တယ် row 10မှာကြတော့ဒီအစမှာအောက်ထိုး2ပင်အပေါ်ရိုး1ပင်အတွဲဖြစ်သွားပြီအောက်ထိုး2ပင်အပေါ်ရိုး1ပင်အတွဲဆိုတော့အောက်ထိုး2ပင်ကိုဖြုတ်မယ်ဖြုတ်ပြီးကမှအဲ့ဒီအပေါ်ရိုး1ပင်ကိုထိုးမယ်ထိုးပြီးကမှအဲ့အောက်ထိုးလေး2ပင်ကိုပြန်ပြီးတော့ကောက်မယ်ကောက်ပြီးတော့အောက်ထိုး1ပင်ကိုနေရာချင်းချိန်လိုက်မယ်ပြီးတော့မှအဲ့ဒီဖြုတ်တဲ့2ပင်ကိုထိုးမယ်ရိုးတန်းလေးမှာဂျားထဲမှာအောက်ထိုးလေးက6ပင်ဖြစ်သွားမယ်1ပင်2ပင်3ပင်4ပင်5ပင်6ပင်ဖြစ်သွားမယ်6ပင်လည်းပြီးသွားရောဒီမှာအပေါ်ရိုး1ပင်အောက်ထိုး2ပင်3ပင်ရဲ့အတွဲလေးချိန်မယ်အပေါ်ရိုး1ပင်ဆိုတော့ကြတော့ကျိုးလေးကိုတင်းအပေါ်ရိုး1ပင်ကိုဖြုတ်ကျိုးလေးကိုအောက်ပြန်ချအောက်ထိုးလေး2ပင်ကိုထိုးပြီးလို့ရှိရင်ကျိုးလေးကိုအပေါ်တင်းထားပြီးကမှခုနကတော့ဖြုတ်ခဲ့တဲ့အပင်လေးကိုပြန်ပြီးတော့ယူပြီးကမှအဲ့ဒီ2ပင်လေးကိုနေရာချင်းချိန်နော်အဲ့တော့ကျိုးလေးရတဲ့ဒီမှာအလျင်းသင့်ဖြစ်သွားပြီပြီးတော့မှအဲ့ဒီ2ပင်လေးကိုအောက်ထိုးဒါအဖျားအပူဆုံးအပူထားတဲ့အပင်လေးကအမြဲတမ်းအပေါ်ရိုးထိုးကဲ row ဒါက row 11ပြီး row 10ပြီးသွားပြီနော် row 10လည်းပြီးရောမှတ်လာတဲ့ချမ်းကိုရောက်သွားပြီ row 11ကိုရောက်သွားပြီနော် row 11ကြည့်အောင် row 11မှာအဖျားဆုံးလေးကဒါကအပူတစ်ပင်လေးဖြုတ်တယ်ပြီးတော့အောက်ထိုးတစ်ပင် row 11မှာအောက်ထိုးတစ်ပင်အပေါ်ရိုး2ပင်အောက်ထိုးတစ်ပင်အပေါ်ရိုး2ပင်ပြီးတော့အောက်ထိုး6ပင်အောက်ထိုး6ပင်အောက်ထိုး6ပင်အပေါ်ရိုး2ပင်အပေါ်ရိုး2ပင်အောက်ထိုး1ပင်ဒါလေးက row 11မှတ်လာတဲ့ပဲချမ်းပါ
row 11ပြီးသွားတော့ row 12 row 12ကိုရောက်ပါပြီ row 12မှာကြည့်အောင် row 12ကိုရောက်သွားပြီ row 12မှာဖြားဆုံးပင်လေးကဖြုတ်တယ်အောက်ထိုးတပင်ထိုးတယ်အောက်ထိုးတပင်ထိုးပြီးတော့ဒီမှာအောက်ထိုးနှစ်ပင်ကိုဖြုတ်ချမယ်ဒီဘော်ရိုးလေးကိုအောက်ထိုးထိုးလိုက်မယ်ပြီးတော့မှဖြုတ်တဲ့အပင်လေးကိုပြန်ကလော်ပြီးယူပြီးတော့ခုနကတော့ထိုးတဲ့အပင်နဲ့နေရာချင်းချိန်လိုက်မယ်ချိန်လိုက်ပြီးကမှအဲ့ဖြုတ်တဲ့နှစ်ပင်လေးကိုအောက်ထိုးထိုးတယ်ပြီးရင်ဂျားထဲမှာအောက်ထိုးက၄ပင်ဖြစ်သွားမယ် row 12မှာအောက်ထိုးက၄ပင်အောက်ထိုး၄ပင်လည်းပြီးသွားရောကျိုးလေးတင်မယ်အပေါ်ရိုးလေးကိုဖြုတ်မယ်ကျိုးလေးကိုပြန်ချမယ်အောက်ထိုးလေးကိုနှစ်ပင်ထိုးမယ်ကျိုးလေးကိုအပေါ်တင်းယူထားမယ်ယူထားပြီးကမှခုနကတော့ဖြုတ်ခဲ့တဲ့အပင်လေးကိုကလောပြီးတော့ယူမယ်ယူပြီးကမှအဲ့ဒီအပင်လေးကိုဖြုတ်ပြီးတော့ပြန်တက်မယ်ကျိုးလေးကိုအလင်းတင်အောင်အောက်ပြန်ချမယ်အဲ့ဒီဖြုတ်တဲ့အပင်လေးကိုထိုးမယ်နောက်ဒီမှာအောက်ထိုးတပင်ထိုးမယ်ဖြားဆုံးကတော့အမြဲတမ်းအပေါ်ရိုးလေးထိုးမယ်ဒါဆိုရင်ဒါလေးက row 12ပြီးသွားပါပြီ row 12လည်းပြီးရော row 13 row 13ကိုရောက်သွားပါပြီ row 13မလှတဲ့ဘက်ခြမ်းလေးကြည့်ရအောင် row 13မှာမလှတဲ့ဘက်ခြမ်းလေးမှာအောက်ထိုးလေးကတပင်နှစ်ပင်ပြီးရင်အပေါ်ရိုးနှစ်ပင်အောက်ထိုးနှစ်ပင်အပေါ်ရိုးနှစ်ပင်ဂျားထဲမှာအောက်ထိုးက၄ပင်အောက်ထိုး၄ပင်ပြီးတော့အပေါ်ရိုးနှစ်ပင်အပေါ်ရိုးနှစ်ပင်အောက်ထိုးနှစ်ပင်ဒီအပေါ်ထားတဲ့အပင်လေးကတော့အမြဲတမ်းနောက်ဆုံးမှာအပေါ်ရိုးလေးထိုးတယ်ဒါ row 13 73ပြီးသွားပြီပြီးပါတော့မယ်စနွေးမကင်းကွက်ကလေးအောင်မြင်စွာပြီးကန်နေပါပြီ73ပြီးသွားပါ row 73လေးပြီးသွားပြီဆိုတော့ row 14လေးကိုကြည့်ရအောင် row 14ကိုရောက်သွားပြီ row 14မှာဒါကတော့တပင်ပိုးထားတဲ့ဟာလေးအမြဲတမ်းဖြုတ်တယ်ပြီးရင် row 14မှာအောက်ထိုးကနှစ်ပင်အောက်ထိုးကနှစ်ပင်ဒီအောက်ထိုးလေးနှစ်ပင်ကိုဖြုတ်မယ်အောက်ထိုးတပင်ထိုးမယ်ပြီးရင်ဖြုတ်တဲ့နှစ်ပင်ကိုပြန်ပြီးတော့ကောက်မယ်ဒီဘက်ကတပင်ကိုဒီမှာပြန်ဆွတ်မယ်ပြီးတော့မှဖြုတ်တဲ့ပင်ကိုအောက်ထိုးနှစ်ပင်ထိုးမယ်အဲ့တော့ဒီ row 40မှာဂျားထဲမှာအောက်ထိုးလေးကနှစ်ပင်ပြီးလဲပြီးတော့ကျိုးလေးတင်အပေါ်ရိုးတပင်ဖြုတ်ကျိုးလေးကိုချအောက်ထိုးလေးနှစ်ပင်ထိုးပြီးကမှကျိုးလေးကိုပေါ်တင်းယူထားပြီးကမှခုနကတော့ဖြုတ်တဲ့ပင်လေးကိုကလောပြီးတော့ယူပြီးတော့ပြန်ပြီးတော့ဒီပင်လေးကိုပြန်ပြီးတော့ဘယ်ဘက်အမှာဆွတ်ပြီးကမှအလင်းတအောင်ကျိုးလေးကိုအောက်ပြန်ချအဲ့ဖြုတ်တဲ့ပင်လေးကိုအောက်ထိုးနောက်ဒီမှာအောက်ထိုးလေးနှစ်ပင်အောက်ထိုးလေးနှစ်ပင်ဒါကအပူလေးကအမြဲတမ်းအပေါ်ရိုးထိုးဒါဆို row 14ပြီးသွားပြီဒီမှာစနွေးမကင်းကွက်ကလေးကလည်းပေါ်နေပြီ row 15 15ကိုရောက်သွားပါပြီ row 60ပြီးရင်တော့အောင်မြင်စွာပြီးတော့မှာပါ row 15ကြည့်ရအောင်ပါ row 15မှာအောက်ထိုးလေးက3ပင်အောက်ထိုးက3ပင်နောက်အပေါ်ရိုးက2ပင်အောက်ထိုး2ပင်အောက်ထိုး2ပင်ပြီးရင်အပေါ်ရိုး2ပင်အပေါ်ရိုး2ပင်နောက်အောက်ထိုး3ပင်အောက်ထိုး3ပင်ဒါလေးက row 15 row 15ပြီးသွားပြီ row 15မလှတဲ့ဘက်ပြီးတော့ row 16လှတဲ့ဘက်ကိုရောက်လာပြီ row 16လှတဲ့ဘက်ချမ်းကိုရောက်လာပြီ
ဒီလှတဲ့ဘက်ချမ်းမှာကြတော့ဒီမှာကြည့်အောင် row 16ဒါအောက်ထိုးလေးတစ်ပင်အဖျားဆုံးမှာအောက်ထိုး3ပင် row 16မှာအောက်ထိုး3ပင်အောက်ထိုး2ပင်ကိုဖြုတ်တယ်တစ်ပင်ထိုးတယ်ဖြုတ်တဲ့2ပင်ကိုပြန်ကောက်တယ်ထိုးထားတဲ့အပင်ကိုချွတ်ပြီးကမှပြန်ဆွတ်တယ်ပြီးတော့မှအဲ့ဖြုတ်တဲ့2ပင်လေးကိုထိုးတယ်နောက်ဒီမှာကျတော့ကြိုးလေးတင်လိုက်မယ်ပေါ်ရိုးတစ်ပင်ကိုဖြုတ်တယ်ကြိုးလေးပြန်ချမယ်အောက်ထိုး2ပင်ထိုးမယ်ထိုးပြီးကမှကြိုးလေးကိုတင်းယူထားမယ်ယူထားပြီးကမှခုနကတော့ဖြုတ်တဲ့တစ်ပင်ကိုကလောပြီးတော့ယူမယ်2ပင်ကိုချွတ်ချပြီးကမှပြန်ဆွတ်မယ်ဆွတ်ပြီးကမှကြိုးလေးကိုအောက်ချလိုက်မယ်အောက်ချလိုက်ပြီးတော့ဒါအောက်ထိုးတစ်ပင်နောက်ဒီမဲ့အဖျားမှာအောက်ထိုးက3ပင်အဲ့တော့ဒါလေးက row 16ပြီးသွားပါပြီတကယ်တမ်းတော့ row 60ပြီးလို့ရှိရင်ပြီးသွားပြီးတော့ကျန်တာအားလုံးကဒီအစကနေပြီးပြန်ပြီးတော့ဒီမှာတစ်ပတ်လဲသွားတာပါစနစ်မကွန်းကက်ကလေးပြီးသွားပါပြီစနစ်မကင်းတို့အကွက်ကလေးပြီးသွားပြီနောက်ဒီမလှတဲ့ဘက်ချမ်း row 17ပေါ့နော် row 17တစ်ပတ်လဲလာလေးပြန်ထုတ်ပြမယ်နော် row 70ကိုရောက်သွားပြီ row 70မှာဘယ်လိုလဲဆိုတော့ကြတော့အောက်ထိုးလေးပဲ row 70မှာအောက်ထိုးက4ပဲနော်အောက်ထိုး4ပင်ပြီးတော့အပေါ်ရိုး4ပင် row 70မှာအောက်ထိုး4ပင်အပေါ်ရိုး4ပင်အောက်ထိုး4ပင်အောက်ထိုး4ပင်အပေါ်ရိုး4ပင်အောက်ထိုး4ပင်ဟိုပထမဦးဆုံးစခဲ့တော့က row 1မှာကအစဆုံးဖြစ်တဲ့အတွက်ကြောင့်မလို့ဒါလေးနဲ့တော့မတူဘူးเนาะဒါပေမဲ့ထိုးရင်နဲ့သဘောပေါက်သွားမှာပါဒါဆိုပြီးပါပြီအခုပြီးသွားပြီဘယ်ကနေပြန်စထိုးရမလဲဆိုတော့ခုနကတော့စခဲ့တဲ့ row 2ကနေစပြီးတော့တပတ်လဲပြီးထိုးရုံပါပဲအဲ့လိုလေးပဲထိုးသွားရုံနဲ့ဒီစနုံကင်းကွက်ကလေးကိုလှလှပပလေးရပါမယ်အခုလို့အဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်